TV ပဲတက်လာပြီ ဟုတ်လားဘာ TV ဝယ်လာတာလဲ နော် ဘာ TV ဝယ်လာ ဘာ TV ပဲလာလဲဆိုတာစမ်းပိုင်းနဲ့ အဲ့ဆိုင်နီ စမ်းပိုင်းဆိုင်ကဟဆန်ဘယ်လောက်လဲဆိုတော့3သိန်းဗီဒီယိုရိုက်နေလားတော်လာဗီဒီယိုလာရိုက်နေတယ်3သိန်း8တောင်း3သိန်း8တောင်းထောင်ကျက်ကြတယ် 3သိန်း3တောင်း 3သိန်း3တောင်းလေ ဘာလို့3တောင်း ရှော့စေးငါတောင်းတစ်ထောင်ပြန်ရသည်ဗီဒီယိုရိုက်နေရတယ်ညမှာလေ စမ်းမိုင်းကပစ္စည်းတွေကိုဝယ်ယူရတာစိတ်တိုင်းကြတာ ကြတာဗောစပ်ပဲလေးလေးဝယ်ဆောင်ကောင်းတယ်ပြီးတော့လေ ဝန်ထမ်းတွေရဲ့ဆက်ဆံ ဝန်ထမ်းတွေရတယ်ဒီကြီးတွေလုပ်ပေးတယ်ဘယ်ဟာလေးဒီစီမျိုးသားချဘယ်လိုလေးကဘယ်လိုကောင်းတယ်ဆိုတော့အကုန်လုံးဖြည့်စေသွင်းကြပြောပေးပါတယ် ပြောချင်တဲ့စကားတွေရှိတာ အားရတင်တဲ့မှုရှိရလို့ပဲပြောချင်ပါတယ်